ဒီတစ်ကောက်မှာတော့ကျွန်တော်တို့ channel ကနေကေမန်လေးဆက်အကြောင်းပြောပြပေးပါမယ်ဒီကောက်ကမိကျောင်းနဲ့တော်ဆင်တူပါတယ်မိကျောင်းမွေးခြင်းပြီးမမွေးရတဲ့သူတွေအတွက်အဆင်ပြေတာပေါ့ကဲဒီကောက်မှာဘာတွေထူးဆန်းလဲကြည့်အောင်ကေမန်လေးဆက်ကအာဂျင်တီ black and white တကူနဲ့ဒီကိုဝန်ခွဲတော်တယ်ဗျအဲ့တော့ပုတ်တင်ညိုမျိုးနဲ့မဟုတ်ပဲဖုံမျိုးနဲ့ပေါ့ဗျာကျန်ဆိုတာ keyboard 2နဲ့ဝန်ကဆိုတော့မဟုတ်ပါဘူးနော်ကေမန်လေးဆက်ကိုပြောတာပါကဲကျန်တွေကမူရင်းနေထိုင်ရာဒေသတွေကတောင်အမေရိကတိုင်းနဲ့အမေဇုန်တစ်တောနဲ့ထိစပ်နေတဲ့ပီရူးနိုင်ငံနဲ့ဘရာဇီးနိုင်ငံတွေမှာလည်းတွေ့ရပါတယ်။စီယန်တွေကရွှွန့်နုံနေတဲ့တစ်ပင်တွေပေါ်များတဲ့နောမြေကန်လိုနေရာမျိုးတွေမှာရှင်သန်နေထိုင်ကြပါတယ်။အဲနေရာတွေကိုနီးစပ်ဆုံးပြောရမယ်ဆိုရင်မိเจ้าမူပီတွေကနေရာမျိုးတွေပါ။ပြီးတော့စီယန်တွေကများတော့အပြင်ရေထဲမှာနေများပြီးရေကူးကျွမ်းကျင်ကြတယ်လို့ကုန်းပေါ်မှာလည်းတစ်ပင်တက်ကျွမ်းတဲ့ဆရာကြီးတွေပါ။ထင်သေးလို့မရပါဘူးနော်။အချိန်အများစုကိုကမ်းပေါ်မှာဒီမျက်နှာပြင်ဘော်ဒီရှေထွက်နေတဲ့တစ်ကိုင်းတွေပေါ်မှာနေပူစာလုံးပြီးနေပါတယ်။ဘာလို့အဲ့လိုနေလဲဆိုတော့သဝန်းကျင်ကိုမတင်ကြရင်ရေထဲကိုခုံချပြီးရေငုပ်ပြေးလို့ရအောင်လို့ပါ။နားဘက်ဒီမှာတစ်ခေါင်းတွေစုံနေထဲမှာပေါ်အောင်မြင်နေထိုင်ပါတယ်။ GN တွေရဲ့ခန္ဓာကိုယ်တိဆောက်ပုံကမိเจ้าတွေရဲ့ခန္ဓာကိုယ်တိဆောက်ပုံနဲ့အတော်စင်တူပါတယ်။အယောင်ကတော့အစင်းရောင်တောက်တောက်ကနေအစင်းရောင်ရင်တီတွေးရှိရပြီးဦးကောင်းအယောင်ကတော့အနီမလေးမောင်ရောင်တို့ပြောင်းလဲတွေးရှိရပါတယ်။အရှိလေးပေကန်တီရှိနိုင်ပြီးဆယ်ပေါင်လောက်တီအလေးချိန်ရှိနိုင်ပါတယ်။တကူးနဲ့ညီကိုတော်တဲ့အတိုင်းပဲခန္ဓာကိုယ်ကတုတ်တုတ်ခိုင်ခိုင်နဲ့ဗလားတောင်းတော့ချီတွေလက်တွေပါရှိပါတယ်။ CN ရဲ့ပါဇက်မီယိုးတွေကတံမာလာတဲ့ကြွတားများနဲ့ဖွဲ့စည်းထားပြီးအစာရှာစားရမှာအထောက်အကူပြုပါတယ်။ CN တွေကသဘာဝမှာခီးဥတွေငါးတွေဘိုးကောင်တွေကိုစားပါတယ်။အဲ့လိုခွန်တွေကိုကြိုက်ခွဲနိုင်လောက်တဲ့အထိကြိုက်အားတန်ကြပါတယ်။အဲ့တော့ပိုင်ရှင်များလက်ကိုတည်ထားပါ။အဓိကကတော့ဟန်ဖီဒီမှာနောက်ထပ်တစ်ခုက CN တွေကခီမန်ကိုကိုတိုင်းမိကြောင်အသေးသားလေးတွေလိုပဲအမည်ကပြပါတယ်။အဲ့ဒီမိကရေငုံနာရေကူတာကိုတောက်ကူပြူပါတယ်။ပြီးတော့ CN ရဲ့မျက်လုံးမှာတတိယအလွာဖြစ်တဲ့မျက်ခွန်ကြီးတစ်သက်ပါပါတယ်။အဲ့ဒီမျက်ခွန်ကရေငုံရင်လူတွေရေကူမျက်မှန်တက်ထားတယ်လို့ဒီအောက်မှာကြည့်လို့ရအောင်လို့ဆောင်ပေးပါတယ်။ဟိုရှိကြီးတုန်းက CN တွေကိုအရေကွန်လိုချင်လို့အမဲလိုက်ပြီးတက်လိုက်ကြတာမျိုးတုံးလူတွေပါဖြစ်သွားပါတယ်။ဒါပေမဲ့1980နောက်ပိုင်းမှာ CN တွေအတွက်ကာကွယ်ရေးအမိတ်သားမျက်ချက်တွေထွက်လာပြီးတဲ့နောက်ပိုင်း H4 လောက်တာတွေရောကျသွားပြီးမျိုးတုံးမဲ့တန်ကနေလွတ်မြောက်သွားပါတယ်။ဒီအန်တွေကအိမ်မှာပက်ပြစ်မွေးမယ်ဆိုရင်ချွေလေးတွေတော်တော်များတယ်ဗျခက်လဲခက်တဲ့ယူလဲဆိုက်ရမယ်တဘာဝကလိုစာလေးကလည်းကျွေးဖို့ကြိုးစားရမယ်ဗျဒီလိုပက်လမ်းကြီးကိုမွေးဖို့ဆိုရင်တော့ခက်ခဲလေးတွေရှိတယ်ဗျအခြားနိုင်ငံမှာတော့ပြိဿံယုံတချို့ကတော့ဒီအန်ကိုမွေးရတာခက်လို့အပြပါပဲလက်လျှော့လိုက်တဲ့သားတကားတွေရှိပါတယ်အဲ့တော့ဒီလိုခက်ခဲလေးကိုစင်ကြပြီးမွေးခြင်းတဲ့သူတွေအတွက်ဒီအန်လာပါပြီဒီကတော့ဗျဒီအန်ကခီးဥကိုအဓိကစားတော့ခီးဥရှာကြည့်ရတာခက်လို့ပါတင်လဲမွေးရင်ခီးဥကျွေးလို့လွယ်တယ်ဆိုပြီးခီးဥကြီးပဲလိမ့်မကျွေးပါနဲ့တခြားစားတွေမစားတော့ရင်ပိုင်မက်ပြီးတွန်းနေပါမယ်လွန်ခဲ့တဲ့နှစ်နှဲငယ်တွန်းမှာတော့တောင်အမေရိကတိုင်းမှာစီယံပေါက်စာတွေဈေးကွက်ထဲမှာနေရာရရှိလာပါတယ်ပေါက်စာလေးကလေးကစားမွေးတာကစားမျိုးစုံတောင်းထွင်ရတာအဆင်ပြေပါတယ်ခီးဥရှာဘွားကလွတ်တာပေါ့ဒီလိုပြောလို့ပြောမနေပါနဲ့စီယံကလွယ်တာမဟုတ်ပါဘူးစီယံရဲ့ကန်ထဲမှာသူ့ကိုတက်ကူးလို့မြေကြီးတူးဖို့ရေကြီးလိုပါတယ်ရေကူးဖို့ရေကန်လိုပါတယ်ပြီးတော့ဘက်စကီလို့ပို့ဘယ်ဒီကောင်းကောင်းတဲ့နေရာတနေရာလိုပါတယ်တစ်ကိုင်းတွေချလိုအပ်တဲ့မီးဒီပါညာပေါ့ဗျာပြောချင်တာကနေရာပေးရတဲ့စုံထည့်ပေးရမယ်ပိုက်ဆံကုန်မယ်ပေါ့ဗျာစိုက်ကလည်းကြီးလာရင်၄ဘီဆိုတော့ကတော်ရုံကန်လောက်နဲ့တော့အဆင်မပြေနိုင်ဘူးဗျာဘူမေတတီနဲ့ခီကလည်းလိုအပ်ချက်မြင်ပါတယ်ဒါပေမဲ့ဘိုးရဲ့တို့တိုင်းမပြောလဲဆိုတော့ CN တွေကတော်တော်ညံကောင်းနေဗျာတခြား၄၀ပတ်လေးတွေမဖြစ်ရှင်းနိုင်လောက်တဲ့ခက်ခဲလေးတွေကိုဖြစ်ရှင်းနိုင်နေဗျာကျွန်တော်အဲ့လိုဖြစ်မယ်လို့မတင်မိဘူးပြီးတော့ကြာလာတာနဲ့အမျှတခင်ကိုမှတ်မိလာပြီးတခင်ကိုမြင်ပြီးနိုင်နေပြ။ဟုတ်ကဲ့တခင်ကိုမှတ်မိရတဲ့လူရင်းသားနဲ့ရောက်သွားပါတယ်။လူရင်းနဲ့ဆိုတာကဘဒူးကိုင်ကိုင်မ။တခင်ဆိုတာကသူ့တယောက်တည်းကိုမှတ်မိနေတာကိုပြောတာပါ။ဘက်ပီဘားလို့ခေါ်တဲ့ရက်တိုင်းအတွက်တစ်ပိုင်းသာခင်တွေကိုအသုံးပြုနိုင်ပါတယ်။ဒါကတော့အနည်းဆုံး၄ပေးရှိ၂ပေးကျင်းနဲ့အမြင့်ကတော့အဆင်ပြေတယ်လို့ကိုထက်မဲ့တခိုင်းနေပေါ်မူတည်ပြီးတော့လောက်ပါ။အဲ့ဒါမှာစီယံတကူလုံးမြုပ်အောင်ရင်ငုံးလို့ရမယ်ကံတစ်ခုလိုပါတယ်တင်လုံးကူကလည်းစီယံဝင်ပြီးခွေးရိတ်တဲ့ကတကူလုံးမမြင်အောင်ကြီးဖို့လိုပါတယ်ပြီးတော့ကံပေါ်မြင်ပိုင်းမှာနေပူစာလုံးဖို့၆တွေ့ဒီအစဉ်ဒီမဲ့နေရာလဲလိုပါတယ်ပူချိန်ကတော့ 90-95 Fahrenheit လောက်လိုပါတယ်နေပူချိန် Baggy Sport အတွက်ပူလာရင်နေဖို့အတွက်ကတော့ပူချိန် 77-82 Fahrenheit လောက်လိုပြီးညပူချိန်ကတော့ 70-75 Fahrenheit လောက်လိုပါတယ်အနေကိုအပူနဲ့အလင်းကို12နာရီကနေ14နာရီလောက်ပေးဖို့လိုအပ်ပါတယ်။စ
CN တွေကနေဘက်မှာလှူရှားသွားလာတဲ့ဒိုင်အန်တွေမျိုးပါ UPB meeting ကိုလည်းအပူ meeting နဲ့တွဲပြရန်လိုပြီးအနည်းဆုံး UPB meeting level 5ရှိရန်လိုပါတယ် CN တွေကအသားသားမျိုးနဲ့ခါနီဘိုးတွေဖြစ်ပါတယ် FS Snake Frozen Snake တို့လိုခယူများပင်ရတာစီးတွဲဘူးများကြောင်းသာစီးတွဲဘူးလို့အစာများနဲ့ profit လို့ခေါ်တဲ့ရေကြိုပစွန်လုံးများကြောက်ပစွန်လိုအကောင်များကိုသာပါတယ်ပြီးတော့ CN တွေက beginner 40တိမဟုတ်ပါဘူးအော်လဲဆိုတော့ကျန်တာမပါသေးဘူးအရွယ်စားနဲ့အကိုက်ခံရမှုတွေမစားတာပါဘူး beginner တွေအတွက် drop time log ကိုစိတ်ကုံသွားပါလိမ့်မယ်ပြီးတော့ဈေးကွက်ထဲမှာလိုချင်တော့ order မှာပြီးဆောင်ရမယ့်မျိုးတွေပါCN တွေကို CIDS ဖွဲ့စည်းရဲ့လက်အောက်မှာကာဝယ်ထားပြီးတားမြစ်ချက်ပိုင်းတွေမှာပြတ်တာထားပါတယ်။အဲတော့အခုလက်ရှိရောင်းဝယ်နေတဲ့အကောင့်တွေကအရိုင်းတွေမဟုတ်ပဲလိုင်စင်ရပရိယာတွေကတားဖောက်ပြီးရောင်းတဲ့အိမ်ပေါက်တွေပါ။အဘာဝမှာအကောင့်ပေါက်တာတဲ့လူတွေတားဖောက်တာကပိုအောင်မြင်လို့ကျေပြန့်စွာလှုပ်ဆောင်လာကြပြီးပြီးခဲ့တဲ့နှစ်အနည်းငယ်တွန်းကမှဈေးကွက်ထဲကိုအသင့်တော်တဲ့ဈေးနှုန်းနဲ့ဝယ်နိုင်တဲ့အဆင့်ထိတိုးတက်လာခဲ့ပါတယ်။ဒီအမားတွေက၄ဘီဝင်ကြလောက်ကြီးနေချိန်မှာအထီးတွေကတော့၅ဘီလောက်ထိတောင်ကြီးနိုင်ပါတယ်။ပြီးတော့၁၂ဘောင်လောက်ထိလေးနိုင်ပါတယ်။အသက်ရှင်တာကတော့တေချာမတိပေမဲ့အနည်းဆုံးအိမ်ဝေးတွေကတော့၁၀နှစ်ကျော်ကတော့အသာလေးနေနိုင်ပါတယ်။ CN တွေကငယ်တုန်းမှာတော့ငါးကန်တွေနဲ့မွေးရတာအဆင်ပြေပေမဲ့ဒီရှိအတွက်ဆိုရင်ကန်တို့မဟုတ်လောင်အကြီးကပြင်ကိုပြင်ရမှာပါ။အဲ့ဒါ CN တကောင်အတွက်ဆိုရင်6ပေကျဲ3ပေအရှိနဲ့အမြင့်4ပေတော့ရှိတဲ့ကံဒါမှမဟုတ်တောင်ကံကမှအဆင်ပြေမှာပါမှန်ကန်ဆိုရင်လည်းမှန်သားအထူနဲ့ခိုင်ခိုင်မာမာဖြစ်မှအဆင်ပြေမှာပါဒီကူရင်ငုတ်ဖို့အတွက်ဒီကံနေရာပြရတယ်လို့မြေကြီးတူးကြီးနေဖို့အတွက်လည်းဒီနေရာလိုပါတယ်အဲ့တော့ကံရဲ့တဝက်ကမြေကြီးနဲ့ကြံတဝက်ကရေနေရာဖြစ်ရပါမယ်ပြီးတော့မြေကြီးဘော်ကနေရေရဲ့အပေါ်ကိုထိုးထွက်နေတဲ့တေကိုင်းနေဥသာလုံးမှုတေကိုင်းတွေလည်းထည့်ပြရပါမယ်ပြီးတော့ပုံမို့အတွက်တေလုံးကူများလှစင်ကူများထည့်ပေးရပါမယ်။ပင်စစ်တွေတုံးမယ်ဆိုရင်စီယံကကိုက်ဖြစ်တာမျိုးရှိနေတာကိုယူဆိုင်ပါ။အပင်တူတွေရောစစ်တွေပါအဘဝကြကြဖြစ်စီရင်ထည့်ပေးဖို့လိုအပ်ပါတယ်။ပေါ်မှာပြောခဲ့တဲ့အတိုင်းတေကိုင်းတွေထည့်ဖို့လိုတယ်လို့တေကိုင်းတွေကလည်းရေပေါ်ကိုအုံမိုးပြီးထွက်နေဖို့လိုပါတယ်။အဲဒါမှတေကိုင်းပေါ်ကနေရေထဲကိုတန်းပြီးခုန်ချနိုင်မှာပါ။ပြီးတော့စီယံကမြေကြီးတူးတဲ့တော့အထက်မှာထည့်ထားတဲ့တေကိုင်းကိုတေးကြခိုင်အောင်လုပ်ပါ။မြေကြီးတူးလွန်ပြီးစစ်ပင်လဲကြနိုင်လို့ပါ။ဒီကြီးပိုင်းမှာတုံးရမယ်ဆက်ဖရိတ်ကတော့အမျိုးတည်းမဟုတ်ပဲတုံးလေးမျိုးလောက်ရုံတုံးတာကိုပေါင်းမယ်လို့ပြောပါရယ်ဒေတာနယ်လေးမှာဒေါ်တုံးခိုင်ပါတယ်အဲ့လိုဆိုညအပူပိုင်းဒေတာရဲ့ humanity ပုံစံကိုထိနိုင်ရမှာမကညကြီးတူတာကိုလည်းပိုပြီးအရှင်ပြေသေးပါတယ် CN တွေကပူပိုင်းဒေတာ40တိဖြစ်တဲ့လျောက်ပူပေးဖို့လိုပါတယ်ပုံမှန်ပြောခဲ့တဲ့အတိုင်းနေ့ဘက်မှာတော့90 to 95 Fahrenheit လောက်လို့ပြီး basketball မှာတော့100 Fahrenheit ကျော်တဲ့အထိတောင်အဆင်ပြေပါတယ်။ညအချိန်မှာတော့အပူချိန် 70 to 75 Fahrenheit တော့မနည်းအောင်ယူဆိုင်ပါ။ဒီတဲ့ data တွေမှာကန်တစ်ခုလုံးကိုအပူချိန်ထိနိုင်အောင် halogen lens ball ကိုသုံးကြပါတယ်။ဒီမီဒီကပုံမှန် basket led တွေထပ်ပို့ပြီးအပူထွက်ပါတယ်။ CN တွေကနေပူစာလုံရတာကိုလည်းသဘောကျပါတယ်။အဲတော့ဒီကိန်းက CN ရဲ့ weight ကိုခံနိုင်တဲ့အပြင်အဆင်ပြေပြီးတက်တောက်တက်တာနေနိုင်မယ်။ကန်ညရဲ့အပေါ်မှာ SK လက်နဲ့ဒူပူမီမီလေးကိုအချိန်ပြည့်စင်ပြီပါ။ကန်ထဲမှာကောင်တက်ပုံမွေးကျင်တော့ SK နေရာကိုတနေရာထက်ပိုစင်ပေါ့ဗျာ။ SK လက်တစ်လုံးနဲ့တင်းပူမလုံလောက်ရင်နောက်တဲ့တစ်လုံးထက်ထည့်တာဖြစ်ဖြစ်တခြားအပူပေးပစ္စည်းတွေဖြစ်တဲ့ ceramic heat emitter တို့လို detonate infrared heat lamp တို့ကိုပါကြီးစွာအသုံးပြုနိုင်ပါတယ်။ပြီးတော့ CN တွေကရေကူးတော့ရေထဲခုန်ချတာတို့ပါလို့လို့ရင်မီဒီရေဆိုနိုင်ပါတယ်။မီဒီကျွန်းနိုင်တယ်လို့အထက်မတည်ရင်ကော့ဖြစ်နိုင်ပါတယ်။အဲ့တော့မီဒီကိုလည်းရေမထိနိုင်အောင်ယူဆိုင်ပါဒါမှမဟုတ်ရေစိုကံမီဒီရှာတုံးပါပြီးတော့ UVB အတွက် UVB မီဒီတင်းတန်ရှိပါတယ်အဲ့ဒီမီဒီကိုလည်းထွန်းပေးဖို့လိုပါတယ်ဘက်တိုင်းနေတော်တော်များများရဲ့ထုံးစံအတိုင်း UVA နဲ့ UVB ကလိုအပ်ပါတယ် UVA ကဘက်စကီလက်မှာပါပေမဲ့ UVB ကတော့တက်တက်မီဒီထပ်ဝေရပါမယ် UVA ကရက်တိုင်းနေအတွက်ဘလောက်အေးပါလဲဆိုတာမရှင်းပြတော့ပါဘူးတော်တော်များများလည်းတည်ပြီးသားမို့ပါဒီနေ့ကိုအလင်း12နာရီကနေ14နာရီပြင်ရန်လိုအပ်ပါတယ်ဥပမာမနေ့9နာရီမှာစပြီးမိဖို့နေဆိုရင်ည9နာရီဒါမှမဟုတ်9နာရီခန့်မှာမိပေးရပါမယ်။ဒါကတော့စာထဲမှာရေးထားတာပါ။ပြင်မာလက်တွေကတော့နေဝင်သွားရင်မိပေးလိုက်ကြတာများပါတယ်။အပူကိုပဲလုံလောက်အောင်ယူဆိုင်ပြီးရင်လုံလောက်ပါတယ်။ဒီ
ကူးကျွမ်းတဲ့စီရင်များအတွက်ဒီကူးဖို့နေရာကခြေလီနဲ့လီကတော့အကောင်းဆုံးပေါ့ဗျာ။အနည်းဆုံးကတော့စီရင်ရီကူးလို့ရပြီးဒီလိုမျိုးအောင်ရီငုံးလို့ရရင်အဆင်ပြေပါတယ်။ပေါက်စာတွေကတော့ဒီစလုံးနဲ့ထည့်ပေးထားရင်ကြားပါတယ်။ဒီကူးချင်းကတော့75 to 85 Fahrenheit လောက်ထားရှိပြီးလို့ပါတယ်။ဆောင်းရာဒီအေးတဲ့နေရာတွေမှာရေအေးနေရင်မားကန်တို့အကွာရီယံဟီတာတွေကိုတုံးပြီးရေရဲ့အမှုချိန်ကိုထိန်းနိုင်ပါတယ်။စီရင်တွေကအစားစားရင်ရှုပ်ပေါအောင်စားပြီးဤပါရင်လည်းအများကြီးပါတတ်တယ်လို့အဲ့ဓာဒီအကုန်လုံးကရေထဲမှာပဲစုနေတာများပါတယ်အဲ့တော့ဒီကန်ကခနာလေးတဲ့တင်ညစ်ပတ်တတ်ပါတယ်ပြီးတော့ဒီကန်တဲ့ကရေကိုမကြခနာလဲပြရန်လိုပါလိမ့်မယ်ဒီကန်ထဲမှာလှဆင်တဲ့ကြောက်တုတ်ကြောက်ခဲတင်းတင်းလေးတွေနဲ့အခြားလှဆင်ပစ္စည်းတွေကထည့်စရာမလိုပါဘူးထည့်တာကောင်းပါတယ်မှားရုံမျိုးချမိနိုင်ပါတယ်ချို့ကလည်းစီရန်ရဲ့ဗဇက်ထက်ကြီးတဲ့ကြောက်တုတ်ကြီးများကိုအသုံးပြုကြပါတယ်ဘာဝါနဲ့ပူတူအောင်ပူလာအောင်ပေါ့ဒါပဲလို့ဒီလဲလဲပြီးရင်ကြောက်တုံးနေကြမှာအီးကျေးတွေကြံနေတက်လို့အမမထည့်ပြီးတာကဒီလဲတာလဲအဆင်ပြေတယ်လို့ကံလဲတတ်ပါတယ်။ဥမန်တီလေးတူတဲ့ရေငွေ့ပါဝင်မှုနှောင်းကတော့ဒီချောင်းသားမှာနေတဲ့ကောင်းနေဖြစ်တော့မြင်ပါတယ်။ဥမန်တီ 60-80% လောက်ရှိရန်လိုအပ်ပါတယ်။ဥမန်တီကိုအိုက်ဂရိုမီတာခေါ်ရေငွေ့တိုင်းတဲ့ကိရိယာနဲ့တိုင်းတာနိုင်ပါတယ်။အဲ့တော့ border floor ဒီကိုအားနဲ့ဘောဇက်တို့ကိုအသုံးပြုခြင်းကဥမန်တီကိုထိမ့်ပေးပါတယ်။မှန်ကန်တွေကလောင်ရင်ထက်ရေငွေ့ထိန်းတာကောင်းပေမဲ့မန်ကန်ကစီအန်ဒီကြီးလာတာနဲ့အမျှအဆင်မပြေတော့လောင်ရင်ကိုသုံးကြပါဗျ။အဲတော့ရေငွေ့ရရှိဖို့အတွက်လောင်ရင်ကိုနေတိုင်းစပရေးဘော်တင်နဲ့ဖြန့်ပြီးရေငွေ့ကိုထိန်းနိုင်ပါလေ။အပင်အဆက်တွေများများနဲ့ရေမျက်နှာပြင်ကျဲကျဲထားပေးရင်ပြန်လဲရေငွေ့ကိုထိန်းနိုင်ပါလေ။ဒီအန်ဒီကဒီထဲမှာနေတဲ့ခရုတွေကိုပဲစားတယ်လို့လူတီများကြပါလေ။ဒါပေမဲ့အိမ်ပေါက်ကောင်းနေဖြစ်တဲ့တီအန်ဒီကတော့စီတိုခီယိုဘူးများ၊ဘဇိုစီတိုဘူးစူပါဝင်များ၊ပရင်များ၊ဒူပီယာရိုချက်ခေါ်နိုင်ငံခြားပိုးဝက်နဲ့တက်ကူးတွေထုတ်တဲ့စီတိုဘူးစာများ၊သဘာဝကီများကိုရွေးလို့ရပါတယ်။ဒါလေးစားပါတယ်။အတီးအနံတွေအဖြစ်ကီဝီတွေ၊မပြောတွေ၊တရက်တွေ၊လင်မောတွေကိုရွေးနိုင်ပါတယ်။အာတီဗီတာမင်နဲ့ကယ်လစီယမ်ဘလက်ဒီ3အမုံကိုအဘက်3ချိန်ဖြစ်ဖြစ်၊နှစ်ရက်တစ်ချိန်ဖြစ်ဖြစ်ကျွေးတဲ့သားပေါ်ဖြစ်ဖြစ်ကျွေးပေးပါ။အစာကိုပကံနဲ့ထည့်ကျွေးနိုင်တယ်လို့အစာကျွေးတဲ့ဇာကနာအကြီးသားကြီးတွေဝယ်ပြီးညှက်ကျွေးလဲစားပါတယ်။ဒီအန်ဒီကသဘာဝအရမကြိုက်တတ်ပါဘူး။ရိုင်းစိတ်တိတ်မရှိပေမဲ့လူရင်အောင်လေးမအောင်လဲချိန်တစ်ခုပေးပြီးကင်တွဲထိတွေ့ပေးဖို့လိုအပ်ပါတယ်။ဒီအန်တွေကလည်းညံကောင်းပြီးတိလွယ်တက်လွယ်တဲ့လေးစံမျိုးပါ။အချို့ပိုင်ရှင်တွေဆိုဒီအန်ကိုကင်ဖို့လမ်းခေါ်တာအတန်ပြူတာနဲ့တင်အနားလောက်အောင်လေ့ကျင့်နိုင်တယ်လို့ပြောပါတယ်။ဟုတ်မဟုတ်ကိုယ်တိုင်ဝယ်မွေးပြီးတွင်းကြည့်ကြပါလားဗျ။မဟုတ်တော့လဲပြန်ပြောပေါ့။ကျွန်တော်လဲမှားနေတာလေးပြန်ပြလို့ရတာပေါ့ဗျာ။ကျွန်တော်တို့ဗီဒီယိုကိုကြည့်ပြီးရင် like and share လေးလုပ်ပေးဖို့မေ့ကြပါနဲ့နော်။ဘုဒ္ဓရာဝယ်ကြောင်းရာတွေကိုမြဲတင်ဆက်ပြီးတော့မှဖြစ်တဲ့အတွက် Subscribe and Gun Notification လေးလုပ်ထားကြပါကျေးဇူးတူတင်ပါတယ်